ဖြစ်ပါလေတစ္ဆာလေးပါအမှန်ကိုမသိတဲ့အဝိဇ္ဇာကြောင့်တွေ့တန်းနေတဲ့သမှုရိယတစ္ဆာအမှားဆွဲတက္ကရာဒိဋ္ဌိကြီးနဲ့သာသွားကြတော့မင်းဆိုရင်ဖြင့်ရောက်ရမည်ဘုံဌာနကတော့အပယ်လေးပါဒုက္ခတစ္ဆာပဲဖြစ်ပါလို့ရှင် ပြတ်တယ်ပြတ်တယ်ပြတ်ပြီးတော့လဲထက်ခါဖြစ်လာမြန်မယမနာတဲ့ဒီတရားတမယအမှန်ဖြစ်တိုင်းသိပါပြတ်တိုင်းသိပါဖြစ်တာဒုက္ခပြတ်တာဒုက္ခဒီနှစ်ခုကို ဒီနှစ်ခုမှာအမြတ်ဆုံးအမြတ်ဆုံးအမြတ်ဆုံးမဂ္ဂတစ္စာပါဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးတရားအစုစုတိုင်းကလည်းမမြဲတဲ့သဘောကြောင့်ပျက်စီးသွားရတာပါပဲအဲ့ဒီတရားနှစ်ခုထဲမှာငါ သူတပါးယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါမပါပါဖြစ်လာတဲ့တရားလေးကိုဖြစ်တယ်လို့သိလိုက်ပါဟောပြတ်သွားပြီပြတ်တယ်လို့သိလိုက်ပါအဲ့ဒီသိလုံးလေးတွေကတန်ဖိုးဖြတ်မရတဲ့မဲ့တရားလေးတွေပဲဖြစ်ပါလေရှင် လွန်ခဲ့သောသုံးရက်ခန့်ကဘဝတဘာဘုံတဘာသို့ပြောင်းသွားကွယ်လွန်ချသောဖရာဒါယိကာမှာကျောင်းဒါယိကာမှာဖြစ်သောအသက်အချင်း89ရွယ်ရှိသာသနာမိခင်ကြီးဒေါ်ကြီးကြီးဟံလူနတ်နိဗ္ဗာန်သုံးဏံသောချမ်းသာကိုရပါစေခြင်းအကျိုးငါဖရာယရဏတရားယရဏသံဃာယရဏတို့ကိုသက်သာယိုကျိုးလက်ဆုံမိုး၍ ရှိခိုးပူဇော်ပုညမံလျော့ကတော်ချင်းကိုတူကြရသောယရဏတရားပနာမကာမဝဇရကောင်းမှုကုသိုလ်ကံစေရနာသီလ၌တည်၍ဘဝသစ်ဘုံသစ်ဂတိသစ်တို့ကြောင်းသွားွယ်လွန်ချသောသာသနာမိခင်ကြီးဒေါ်ကြီးကြီးဟံရောက်လျာဘုံဘဝဘုံဌာန
อันดีดีโรนายซาอีซาบอนยาบาซีเจนจูงอาจีเวเวพยามุทาดังอารอชินดูเนตุอามอนยาดอชังแค่เวบอเซนชูเชนยาดาทาจารุโกสักกะลูรันอาจันติหุดอโพธนาดานะก้อมุกุโตกันเสรนาอันเดซีเซนขันธาเองาเด็งตะแค่เนจีเห็นตะตุเนสีออกด้วนเดี่ยวล้วนเซนอีติงคาระเสตุบัยเนไน ด้วยเลกาบายาชาติขันธาอนิจจาบาระกะขันธาทุกขบาระกะขันธาอนัตตบาระกะอีเกตุยีเวเวภาวนากุโตยูเจนติอุโรภาวนามยะก้อมุกุโตกันเสรนาอีโตบังวะญัญญะตอกุโตกันเสรนายะยะโตจอกยะนิชวันดายะกะมิสดาเลอมุติมหาตุเมรุพุทธะทาธนาติอุภะวน ဒီကောင်းသားအမျိုးကောင်းသမီးတို့နဲ့တကွာယနေ့မျက်မှောက်ကြည့်သူတော်စင်အမျိုးကောင်းသားအမျိုးကောင်းသမီးတို့သည်အိုကျင်းဆင်းရဲ့နာကျင်ဆင်းရဲ့ဒေကျင်းဆင်းရဲ့တို့မှကင်းဝေးရာမှန်တဲ့နိဗ္ဗာန်ကိုလင်းလင်းစွာရလွယ်ရောက်လွယ်မျက်မှောက်ကြည့်လွယ်နိုင်ကြသည်သိကြပါစေ။ရှေးဥစွာလွန်ခဲ့သောသုံးရက်ခန့်ကဘဝတစ်ပါးဘုံတစ်ပါးဘဝတစ်ဘုံတစ်ဂတိတ္တကုသွားရှာသော ဖျားမကြောင်းမသာသနာမိခင်ကြီးဒေါ်ကြီးကြီးဟံလူနတ်နိဗ္ဗာန်သုံးနံသောချမ်းသာကိုရပါစေခြင်းအကျိုးငါရှေးဥစွာတရဏဂုံသုံးပါးနှင့်တကွယင်္ဂါ၈ပါးရှိသောသီလတော်မြတ်တို့ကိုခံယူဆောက်တည်ပြီးတဲ့အတွက်သီလကုသိုလ်ဒီလုပ်ပြီးပြီ။ဖျားမူတာတန်ဃာတော်ရှင်သူမြတ်တို့ဟာမွန်မြတ်သော ဆံခဲဝေဘောဇဉ်ချိုးခြင်းရတာတရားတို့ကိုဆက်ကလူတန်းခြင်းတည်းဟူသောတန်ခိကဘောဇနာဒါနကောင်းမှုကုသိုလ်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်စုံညီသွားအောင်ဘာဝနာကုသိုလ်ယူတဲ့အနေနဲ့မရဏာနုဿတိဘာဝနာပွားများကြရအောင်အားလုံးလိုက်ဆိုကြ။ အသက်စီစိန်ခန္ဓာအင်္ဂဒိန်တခဲနဲ့ကြည်ရင်သက်တို့မျက်စိအောက်တွင်တယောက်လွန့်စင်ဤသင်္ခါရဆက်သူပိုင်နဲ့နိုင်သွတ်သွဲလေကာဘာယရှာသည်ခန္ဓာ အနိစ္စပါအသက်စီစိန်ခန္ဓာအင်္ဂဒိန်တခဲနဲ့ကြည်ရင်သက်သို့မျက်စိအောက်တွင်တယောက်လွန့်စင်ဤသင်္ခါရဆက်သူပိုင်နဲ့နိုင်သွတ်သွဲလေကာဘာယရှာသည် ခန္ဓာဒုက္ခပါဖျားအသက်စီစိန်ခန္ဓာအင်္ဂဒိန်တခဲနဲ့ကြည်ရင်သက်သို့မျက်စိအောက်တွင်တယောက်လွန့်စင်ဤသင်္ခါရဆက်သူပိုင်နဲ့နိုင်သွတ်သွဲလေကာ ဘာယရှာတိခန္ဓာအနတ္တပါဖျာနာတန္တိဗုဒ္ဓဒါနာယနာပိဒါနာပိဗန္နဝါအန္တကေနာဒိဗန္နတနတိညာတိတုဒါနာတာအန္တကေနသေခြင်းတရားနှင့်ဒိဗန္နတတွေ့ကြုံရသောဒေါ်ကြည်ကြီးဟံ ဒေါ်ကြီးကြီးအားဘုဒ္ဓသာသမီတို့သည်ဝိဇ္ဇာမာနာပြီးရှိပင်ရှိပါကုန်တော်လေဒေဗုဒ္ဓထိုသာသမီတို့သည်မရဏတော်ဒေဝိမဒါနာအယဒါစီကာကွယ်ဆောင်ရှောက်နိုင်တော်စွမ်းဤတတ္တိသည်နာတန္တိရှိသည်မခေါ်ကုန်အန္တကေနသေခြင်းတရားနှင့်အဓိပ္ပာယနတ္တတွေ့ကြုံရသော သာသနာမိခင်ကြီးဒေါ်ကြီးကြီးဟံပိဒါမိဘတို့သည်ဝိဇ္ဇာမာနာပြီးရှိပင်ရှိပါကုန်တော်လေဒေပိဒါထိုမိဘတို့သည်မရဏတော်
Devima dana ya dasi gagwe sang chau nai to swan yi dandi di na dandi si di makogo. Andage na dejen deya ne dibana da dujong ya to. Dadana migenyi doji ji han a. Nyadi du sui niu da jen me sui bong nen do di. Marana do devima dana ya. Dasi gagwe sang chau nai to swan yi dandi di na dandi si di mandigo. Andage na dejen deya ne dibana da dujong ya to. Dadana migenyi doji ji han a. Pide ga siya won se tamaro di waisa mana bi ji ben ji ba gong no le. De pide ga to siya won se tamaro niaro di marana do de be ma. Dana ya dasi ga gwe sang chau nain to swan yi dandi di na dandi si di mandigo. Dana guto di la guto. Pawana guto yu bibi dagama yi dwe. Su dong. Lai su yaong. Idan no bo nyang. Pawondara. Kadaya. Bisayo. Hodu. Idan no bo nyang. Payadavi dodo. Yane yaku. Ludan yado. Dana guto. Saudi yado, Dila gudo, Bambuanya yado, Bawana, Gudo gang, Siranadi, Bawondara, Kadaya, Lungedo, Donye kanga, Bawadaba, Bondavado, Bawade, Bonde, Kadide do, Deondwa, Kuelun Shado, Dadana Migenyi, Doji Ji Handwe, Bisayo, Ajido, Ajong Tau Bandi, Hodu, Tibazida, Ashimpaya, Didarani, Nada Atinga, Damanaga, Dang, Bodhata Dilam, Daruganga, Dawa, Abamadi, Nadambarita. ဦးဇင်းတို့ဆရာလေးတို့ဘုံမုံတို့ကြောင်းရဲ့အင်းငယ်စေဗုဒ္ဓရုပ်ပွားတော်လူဒန်းထားသောဖရာဒါယိကာမရောင်းဒါယကာမနေ့စဉ်နေ့တိုင်းမလေးရှားနိုင်ငံမဟာသုမေရု ဘုရားသာသနာပြုဖွင့်တဲ့ကွာနေ့စဉ်နေ့တိုင်းကထိန်လာခင်းကြတော့သာသနာမိခင်ကြီးဦးဇင်းတို့ကြောင်းနေနဲ့ကြည့်မယ်ဆိုရင်လေယေရှုတရားအင်မတန်တရားတဲ့သာသနာမိခင်ကြီးပဲသာသနာရှုတော်ငါနေကြည့်မယ်ဆိုလို့ရှိရင်လေစကိုင်းမာရောရန်ကုန်မာရောအစရှိသူတို့နေရာအနှံတရားမှာဖရာတဲကြောင်းဆောက်ဖရာမကြောင်းမ သာသနာမိခင်ကြီးဦးဇင်းတို့ရဲ့ဂျေဇူးတရားကြီးမားတဲ့သာသနာမိခင်ကြီးဒေါ်ကြီးကြီးဟန်ရောက်လျာဘုံဘဝဘုံဌာနကယနေ့ယခုမဟာသူမေရုမေဇဒာလင်းအမှုသူမဟာသူမေရုဗုဒ္ဓသာသနာသူအဖွဲ့ဝင်ဓမ္မမိတ်ဆွေညီကိုမောင်များမားညီကိုမောင်နှမများမား လွန်ခဲ့သောသုံးရက်ခန့်ကဘဝတစ်ပါးဘုံတစ်ပါးတို့တရားတော်ကွယ်လွန်ရှာတဲ့သာသနာမိခင်ကြီးဒေါ်ကြီးကြီးဟန်လူနိုင်တဲ့သောစည်းစိမ်ချမ်းသာနတ်နိုင်တဲ့သောစည်းစိမ်ချမ်းသာဥယျာဉ်ရေကံဘုံနန်းဘိမ့်နံဘုံနန်းဘိမ့်မံပရိသဗျံစရှိသည်တို့ကိုခံစားသုံးဆောင်နိုင်ပါစေခြင်းကြောင့်ငါကြီးရွယ်၍ဘုရားမူတာတန်ဃာတော်ရှင်သူမြတ်တို့အားမွန်မြတ်သောဆန့်ခဲပွဲ ပေါ်စဉ်ရသာသာသာတို့ကိုဆက်ကလူတိုင်းညံတန်ကြီးကဘောဇနာဌာနကောင်းမှုကုသိုလ်ရည်ရွယ်ချက်ကတော့လွန်ခဲ့သော၃နှစ်ခန့်က၃ရက်ခန့်ကဘဝတည်ဘုံတည်ဂတိတည်တို့ကြောင်းသွားကွယ်လွန်ရှာတဲ့အနန္တကိုင်းဝင်ဦးဇင်းတို့ရဲ့ဂျေဇူးရှင်သာသနာမိခင်ကြီးဒေါ်ကြီးကြီးဟန်
Luna Nevan, Donan, or Chanda, who Yabas, the Genjo, Malagao, Yaulia, Bomo, Bonta, Nana, and Zayza, Bonya, Bazi, Genjo, Malagao. Away a tear, don't song Bonya, Bazi, Genjo, Malagong, the Nanzashi door. Tana, where to Suzuru go, Saga, Ludan Bido. Mahadu made you vote out, Dada Nadu. Poor when you go, Mount Nama, Nama, you a jet, then you load their Gomu Gudo way. Jenny, you could dilo yard at Dana Gudore, Dila Gudore, Pawana Gudore, yeah, Pobaga go, Yaulia, Bombawa, Pontanaga, Wanda, Wanda, Daru Koso Naimaze, Daru Koso Naimaze, Daru Koso Naiwe, Assassin, Nasin, Wissin, Edo, Boa, Ma. เล่นญาณสวาล้นญาณบาสิลุเอลุยีเวเจตทาပြီးတော့ဆရာလေးတို့ရောကိုဉ္ဇိုးတို့ရောမัจ္ไจနို့ရောဝေယဝိဇ္ဇဗုဒ္ဓဝေယဝိဇ္ဇဓမ္မဝေယဝိဇ္ဇသံဃဝေယဝိဇ္ဇဆောင်ရွက်ရတဲ့ကုသိုလ်ကောင်းမှုစေတနာတွေဤဖို့ပါကကိုတက္ကမကြီးတော်ကြီးကြီးဟန်ရပါစေရပါစေရပါစေလို့လိုက်လိုက်လဲလဲစိတ်ထဲမှာထားပြီးတော့ အညာဝေကြရအောင်အားလုံးလိုက်ဆိုကြရှင်ဖရာဖရာတပည့်တော်တပည့်တော်မာတို့သည်ကောင်းမှုတုလျံကောင်းကျိုးရာဤမကောင်းမှုတုလျံမကောင်းကျိုးခံစားရာဤဤနိအားဖြင့်ကံကိုယ်၎င်းကံဤကျိုးတရားကို၎င်း ယုံကြည်သောတရတရားဖြင့်ရှေးဥစွာတရဏဂုံသုံးပါးနှင့်တကွာအင်္ဂါ၈ပါးရှိသောသီလကုသိုလ်စောက်တီပါကုန်၏ထိုမနောက်၌သီလ၌တည်၍ဖရာမူထာသံဃာတော်အရှင်သူမြတ်တို့၏ဂုံကြီးကို ยีมั่นอยู่ลงเกดอตรงเยคังกาภวะเตปုံเตกฏิเตโตเตองตวาเปลวนชาดอทานะมิเกญจีดอจีจีหันอาอสายีสาบอเนบาสิจินอโจงามนเนดอ สังเคบวยพอเซนโตโกสักกะหลุรันบากงอะอะชินพะยาโทมะนอกไหนยอกเลียบงบวะบงฐานะไหนอะวะอะเถบอญญะบาสิจินอะโจงาอีเวยล้วยเถงะอะสาชิดอ Dana Witu Azuzudogo Sega Ludanjan Dana Gomu Gudo Duba Go Yi Ashampaya Ade Size Kanda Inga Dainda Kene Giendado Nezi Ogdwam Del Luensen Yi Tenkaraze, Dubaina Nai, Dwadwe Lega, Baya Shadi, Kanda, Aneza Vapaya, Kanda, Doka Vapaya, Kanda, Anada Vapaya, Igedo, Pawana Gudo, Duba Go Yi, Shempaya, Yene Yaku Ludan Yado Dana Gudo Saudi Yado Dila Gudo Buana Yado Pawana Kamu Gudo Gam Serenado Jong Piada Vido Vido Maro Di Ojen Senye Najen Senye Dejin Sinyero Ma Kinwe Yaman Nene Bango Yayan Yau Yan Suyi Dan Yue Ludan Bago Yi
Shempaya. Don't take bon night. You are don't at the Moye di. Don't out the Sidwa the lo. Sidwa the ghetto. Yene yaku. Payada be dodo. Dadana mi geni. Doji ji ha. Yi yue yue. Ludanya do. Dana gudo. Saudi ado. Dila gudo. Wanaya do. Pawana. Paumu gudo do yi. Yele yendi. Longedo. Donya kanga. Pawadava. Pondavado. Deondwa. Welon shado. Doji ji han yi. Atando. Siwen. Gayao baze. Siwen. Gayao yue. Lunai zedo. Si zeng chanda. Nanai zedo. Si zeng chanda. Uyen yegan. Bonan beiman. Bareda ben. Asashi dirogo. Dong song. Kanza naimaze. Dong song. Kanza naimaze. Dong song. Kanza naimaze. Ido. Lai lai lele. Anya be wevai. Anya be wevai. Anya be wevai. Yene yaku. Luran yado. Dana gudo. Saudi yado. Dila gudo. Buana yado. Bawana. Kaumu gudo gang. Serena doi. Apo bagago. Atu aten. Longedo. Donye kanga. Bawade. Bonde. Kadi dedo. Deondwa. Gwelon shado. Dadana migeni. Doji ji ha. Asa ta yue. Donze dabo. Yen li gondo. Dukida. Dokida. Wene yado a. Yaja baze. Yaja baze. Yaja baze. Binga wedi. Gong twe da du. Gong twe da du. Kozi do. Alo. Yaja dana. Gudo. Anya. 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 Yura muja ba gong lo. Da du. Da du. Da du. Alo. Yaja dana. Gudo, mna, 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 yura mujaba gono, dadu, dadu. Dadu, dadu, dadu. Yo, oh, nice one.
ပြည့်နောက်ကမဲ့ကက်ကက်လိုက်ပြီးကိလေသာချမ်းမဝင်နိုင်အောင်ပွားများအားထုတ်လိုက်ပြီဆိုရင်နိဗ္ဗာန်ဆိုတဲ့အလင်းတက်ကြီးပေါ်ပေါက်လာဖို့နိဗ္ဗာန်အကျိုးမျှော်၍တိုက်တွန်းလို့ဆိုလိုက်ရပါလိမ့်ရှင် Yeah.